အာလုံးပဲမိင်္ဂလာပါရှင်။ Opera Story တိုင်း Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဟိုးရှိရှိတော့ကဝင်ပလေထီးကြီးတစ်ကောင်ကတော်ရဲသွားပဲ။သူ့မိသားစုအတွက်အမဲလိုက်ထွက်ခဲ့တယ်။တော်ရဲရောက်တဲ့အခါရုတ်တရက်အတန်တန်ကိုကြားလိုက်ရတယ်။ဘီးဘီကိုជីလိုက်တဲ့အခါချုံပုတ်တွေကြားထဲရှောင်းနေတဲ့ဒုသားကလေးသေးသေးလေးကိုတရေထားမိလိုက်တယ်။ဒါအလူသားကလေးပဲလို့ဝင်ပလေကြီးကတန်အံတော့နဲ့ပြောခဲ့တယ်။သူလည်းကလေးကိုမထိခါအောင်တရေထားပြီးအိမ်ကို깟ချီလာခဲ့တယ်။ဒါအိုးအဝေးတစ်နေရာကနေလှမ်းကြည့်နေတဲ့ကြားကြီးဟာဒေါသထွက်သွားခဲ့တယ်။ အလိုလဲဆိုတော့လူသားရိစီယာနဲ့ကလေးကိုခိုးလာတဲ့သူကအဲ့ဒီကြာကြီးဖြစ်နေလို့ပါပဲဝင်းပလီမေမေနဲ့သူ့မရဲ့ဝင်းပလီပေါက်လေးတွေကလည်းကလေးလေးကိုအရန်ချစ်ကြပါပါအကူအဆောက်ရေးသူ့ကိုမိုးကလေးလိုခေါ်ချင်ရအောင်လို့ဝင်းပလီမေမေကပြောခဲ့တယ်။အဲ့ဒီနေရာအဆပီးမိုးကလေးဟာသူ့ရဲ့ညီအကိုဝင်းပလီတွေနဲ့အတူတောထဲမှာနေထိုင်ခဲ့တယ်။ဝင်းပလီမေမေကသူ့ကိုတာရင်တယောက်လိုအရန်ကယူဆိုင်ပါတယ်ခဏတွင်းမှာပဲမိုးကလေးဟာကလေးဆန်တိုင်းနဲ့တငယ်ချင်းဖြစ်သွားခဲ့တယ် အတူတူကစားကြတယ်။တပိန်အောင်မှအတူတူထိုင်တာတွေလုပ်ခဲ့ကြတယ်။တချိန်တည်းမှာပဲတောကျေးအကြောင်းကိုပို့ပြီးသိကြလာခဲ့တယ်။ဒီအတော်တွင်းမှာရှီအကန်းဆိုတဲ့ကြားချင်းရတော့မုဂလိအဝေးတနေကလည်းစောင့်ကြည့်နေခဲ့တယ်။ပြန်မေးဆွဲဖန်းခေါ်သွားနိုင်မယ့်အခွင့်အရေးကိုစောင့်ဆိုင်းနေခဲ့တယ်။တနည်းတော့ပညာရှိဝင်းပလွေအကီလာဘောင်းဝံပြကြီးဘလူးနဲ့စက်တဲ့နဲ့ဘခီယာတို့ဟာတွေ့ဆုံခဲ့ကြပြီးမုဂလိအကြောင်းကိုပြောပြခဲ့ကြတယ်။လူသားကလေးတွေကအယံပါနေတယ် သူတော်ရင်တားလီတောင်လို့ပြောထောင်ကြရအောင်။ဘလူးနဲ့ဘက်ဂီရာမင်းတို့တွေကသူ့ကိုကောက်ခဲ့ပေးပြီးတောအုပ်ရဲ့စင်းမြင်းတွေအကြောင်းတင် जा ပြေးရမယ်လို့အကီလာပြောခဲ့တယ်။နှစ်တွေကုံဆုံးသွားခဲ့တယ်။ဘလူးဘုံဝင်ကြီးကသူ့ကြောင်းသားတွေလို့အယံကလေးဆိုက်ပါတယ်။တပ်ပင်တက်ပြီးအခွန်မသီးနေပြားရီတွေကိုဘလူးရှာရမယ်ဆိုတာတွေကိုတင် जा ပြေးခဲ့တယ်။မိုဂလီဟာဘလူးရဲ့တင် जा မှုတွေကိုတည်တည်ကြာကြနားထောင်ခဲ့တယ်။တစ်နှစ်ထက်တစ်နှစ်ပုံမြင့်နဲ့တပ်ပင်ကိုတက်နိုင်ခဲ့ပြီးကိုဟောင်ကိုရှာဖွေစားတော့နိုင်ခဲ့တယ်။ တော်အိုရဲ့အတန်ကိုဘလုံနှားထောင်ရမယ်ဆိုတာကိုလည်းဘလူးကသင်ပေးပါသေးတယ်။သူ့ရဲ့ចောင်းသားအတွက်ဂုံးယူနေခဲ့တယ်။មូគលីယာအပြေးလဲ мян တယ်လို့យីគូလဲတဲ့တယ်။ဘဂិယာကတော့လူသားတွေထောင်ចោតတွေကိုဘလုကြည့်ရမယ်။ဘလုရှောင်ရမယ်ဆိုတာတွေကိုသင်ပေးခဲ့တယ်။တ نين တော့ဝင်းပလီပေါ့လေးဟာထောင်ចោតထည့်ကိုចោតသွားခဲ့တယ်။ရှီចាជីဟာဒီဝင်းပလီပေါ့လေးကိုအမဲလိုက်တက်ဖြတ်ပြီးនីលិសាအဖြစ်စားပြစ်ချင်တာပါ။ဒါပေမဲ့ចាជីရှိမှပဲមូគលីယာဝင်းပလီပေါ့လေးကိုគេတင်သွားခဲ့တယ်။ ရှိအကန်ကြားကြီးတာနောက်တခါဆုံးရှုံးရပြန်ပါပြီ။ဘလူးဟာတောထဲမှာဒုက္ခရောက်တဲ့အခါအသုံးပြရမယ့်မှော်စကားလုံးကိုလည်းသင်ပေးခဲ့ပါသေးတယ်။ခဏတွင်းမှာပဲမိုဂလီယာဒီမှော်စကားလုံးကိုအလွတ်ရသွားခဲ့တယ်။မိုဂလီယာတောထဲမှာဘေးတရာဝိုင်းရဲ့ရံပြခြင်းကိုမှမခံရပါဘူး။ရှိအကန်ဟာမိုဂလီကိုသူတယောက်တည်းဖမ်းလို့မရနိုင်ဘူးဆိုတာကိုသဘောပေါက်သွားတာကြောင့်တောထဲကအန်တီအများဆုံးတိလေးဆန်ဖြစ်တဲ့ဗန်ဒါလော့စီကိုတွားခဲ့တယ်။သူတို့တွေကိုမိုဂလီကြောင့်ပျော်ပြခဲ့တယ်။ မိုဂလီတာသူတီးသည်တမရအရာတိုင်းကိုငါတို့ပြန်တင်ပေးရင်ငါတို့တွေတိုးတဲ့မှာပညာအရှိဆုံးတလေးဆန်တွေဖြစ်သွားနေပြီတရက်တော့မိုဂလီဟာမုန်တိုင်းတန်ခံနိုင်အောင်နားခုစရာတခုတည်ဆောက်နေတော့မှဘန်ဒါလော့တွေကပုံပြီးတော့ချောင်းကြည့်နေကြတယ်အခွင့်အရေးရတာနဲ့မိုဂလီကိုဖမ်းသွားဖို့စုံဖြတ်ထားခဲ့ကြတယ်နေဝင်ချိန်မှာတော့မြောက်နောက်ကောင်ဟာမိုဂလီကိုတောထဲဆုံနေရကသူတို့တောင်ကုန်းစီကိုဖမ်းခေါ်လာခဲ့ကြတယ်ကောင်လေးဟာဘန်ဒါလော့တွေရဲ့အလဲကိုရောက်သွားခဲ့တယ်မြောက်တွေဖမ်းကန်ထားလိုက်ရပြီလို့ မောကလေးနားလေသွားချိန်မှာသူစပြီးတော့အကျံထုတ်ပါတော့တယ်ဘလို့မြဘလူးနဲ့ဘက်ကီယာကိုအတိပေးရမလဲဆိုတာကိုတွေးနေခဲ့တယ်။ယုတ္တိရဲ့ကောင်းကင်ထံမှာပြောင်းဝဲလာတဲ့တရတိချီကိုတွေ့သွားခဲ့တယ်။ဘလူးတင်ပေးခဲ့တဲ့မော်စကလုံးကိုလည်းတတိယသားခဲ့တယ်။မားတို့ကတွေးသားနေပါပဲမင်းရောငါရောဒီစကားတွေကိုကြားတဲ့အခါမောကလေးဟာစိတ်မောဘူးဆိုတာကိုတရတိကချက်ချင်းသဘောပေါက်သွားခဲ့တယ်။ပြီးတော့မောကလေးလေးဒုကရှားရောက်နေပြီဆိုတာကိုရော့ပေါ့ကျွန်တော်ကမောကလေးပါ တကယ်အဖမ်းခံလာရရဲဆိုတာကိုဘလူးနဲ့ဘက်ဂီယာတိအောင်တောင်းပြေးပြပါလားရအောင်တောင်းပြေးပြီးမယ်တရာကြီးလည်းပြန်ပြေးပြီးတော့မိုဂလီတငယ်ချင်းနဲ့စီတည်တင်ပြေးဖို့ထွက်သွားခဲ့တယ်။ဘန်ဒါလော်ရီယာသူတို့ရဲ့ခိုးအောင်ရနေရစီမိုဂလီကိုခေါ်လာခဲ့ကြတယ်။ဒီနေရာကြီးကတောနယ်ထဲမှာရှိပြီးလူသားတွေဆုံပြက်ခဲ့တဲ့နေရာပေါ့မိုဂလီလေးလည်းထွက်ပြေးဖို့ကြိုးစားပေမဲ့ဘန်ဒါလော်ရီယာများလွန်းတာကြောင့်သူ့ကိုပြန်ဖမ်းမိသွားခဲ့တယ်။မိုဂလီအဖမ်းခံရတာကိုသိသွားတဲ့ဘလူးနဲ့ဘက်ဂီယာတို့ဟာ ဧယာမမွေကြီးခံကိုအကူအညီတွာတောင်းခဲ့ကြရတယ်။သူတို့တွေအကောင်မြောင်မြို့တော်ကိုတွာခဲ့ကြပြီးဧယာမရော့တို့ကြီးတစ်ခုရဲ့နောက်မှာပုန်းနေခဲ့ကြတယ်။သူတို့ပုန်းနေတဲ့နေရာကနေမိုဂလီနဲ့သူ့ကိုဝိုင်းထားတဲ့ယာနဲ့ခြေရဲ့မြောက်တွေကိုတွေ့ရတယ်။မိုဂလီကိုကယ်ထုတ်ဖို့အတွက်တင့်တော်မဲ့ခြင်းကိုစောင့်နေခဲ့ကြတယ်။အချိန်ကျလာတဲ့အခါမှာခံကနေအခုချိန်ကအကောင်းဆုံးပဲ။တွာကြစို့လို့ပြောခဲ့တယ်။ဘဂီယာကမြောက်တွေကိုအငိုက်ဖတ်မှုအတွက်တိတ်တိတ်လေးအနားကပ်သွားခဲ့တယ်။အဲ့ဒီနောက်တော့မိုဂလီနာကတ်နေတဲ့မြောက်တွေကို သူရဲ့အတံမှာလာတဲ့လက်သေးကြီးတွေနဲ့အပြက်ပေးပါတော့တယ်။ဘန်ဒါလော့ရီကကြောင်လန့်တကြားအော်ဟစ်ပြီးထွက်ပြေးသွားခဲ့ကြတယ်။သူတို့သေးကတယောက်ကအကူကြီးလှမ်းတောက်လိုက်တယ်။ရုတ်တရက်ဘက်ကီယာကိုလည်းမြောက်တွေအများကြီးဝိုင်းထားလိုက်တယ်။တခြားမြောက်တွေကတော့မိုဂလီကိုဝိုင်းဆွဲပြီးအလုံးပိတ်အခန်းလေးကိုပိတ်ထည့်လိုက်တယ်။ဘက်ကီယာနဲ့မြောက်တွေတိုက်ခိုက်နေတဲ့အတံကိုမိုဂလီကြားနေရတယ်။ညအောင်မှာရှင်းလန်းကန်ရှိရာနဲ့မြောက်တွေကရှေ့ကြောက်တော့အမှတ်မေ့သွားခဲ့တယ်။ရှည်တွေကိုပြေးပြီးခုန်ချလိုက်ဘက်ကီယာ။ဘက်ကီယာလည်းရှည်တွေကိုပြေးပြီးခုန်ချလိုက်တယ်။ ဘလူးနဲ့မြ ka, ောက်တွေလဲခြာနေကြပါပြီ။ဘလူးဟာဘန်ဒါလော့တွေကိုရှေ့လက်သေးတွေနဲ့တိုက်ခိုက်ပြီးသူ့ကိုယ်သူကာကွယ်နေပါတယ်။အကောင်းဆုံးโจ za တိုက်ခိုက်ပေမဲ့ဘန်ဒါလော့កောင်ရီကများလုံးပါတယ်။သူ့ဟာသူမြောက်တွေကိုခြာဖို့ဆိုတာမဖြစ်နိုင်ဘူး။ဘဂီယာကတော့သူ့တငယ်ချင်းကိုမကင်နိုင်တာကြောင့်ရေထဲကနေဆိပ်ပြက်လက်ပြက်နဲ့လှမ်းကြည့်နေခဲ့တယ်။ဘလူးဟာမြောက်တွေနဲ့ခြာဖို့ရုန်းကန်နေရချိန်မှာခံရောက်လာခဲ့တယ်။ခံဟာမြောက်တွေကိုသူ့ရဲ့အမီးချင်းနဲ့ရှားပြက်လိုက်တဲ့အခါမြောက်တွေလဲကြောက်ပြီးထွက်ပြေးပါတော့တယ်။ မြောက်တွေရဘေရုံးကမှခန့်哦ရင်းဆိုင်ရဲစင်းမရှိခဲ့ပါဘူး။ဒါကြောင့်မြောက်တွေအကုံတော်တဲ့ဝင်ပြေးသွားခဲ့ပြီးဘလူးလည်းလွံ့မြသွားခဲ့တယ်။ခံကပါဇက်ကိုဟာပြီးအစိတ်တွေမှုတ်ထုတ်လိုက်တဲ့အခါမြောက်တွေအကုံကြောက်ရွံ့လို့မလုံမဆက်ဖြစ်သွားခဲ့ကြတယ်။ရုတ်တရက်မြောက်တွေရဲ့အတန်းတွေလည်းပြောက်သွားပြီးတတော်လုံးတိတ်ဆိတ်သွားခဲ့တယ်။ခကီယာဟာလည်းရှားတဲ့အခွင့်အရေးကိုလက်လွက်မှခံမဲ့ရေထဲကနေခုန်ထွက်လာခဲ့တယ်။မိုးကလေးကတော့သူ့ပိတ်မိနေတဲ့အခန်းထဲကလှမ်းအော်လိုက်တယ်။"ကျွန်တော်ဒီမှာပိတ်မိနေတာ။ခံလေးတို့ရဲ့အကကြီးတွေအမီးကြီးကိုရမ်းပြီး" အခန်းနียงကိုရိုက်ခွဲပစ်လိုက်တယ်။မိုဂလီလဲလွတ်သွားခဲ့တာပေါ့။ဘလူးဟာသူ့ကိုဖတ်ထားခဲ့တယ်။အဆင်ပြေလားမိုဂလီ။ဖြေပါရേ။ဒါပေမဲ့ကျွန်တော်ပိုက်စားပြီးပြန်မန်းနေပြီ။ခမရတော့အကုန်လုံးကို့သက်တာမငည့်ပဲကျွန်တော်အကြေခဲ့ကြတာပဲ။ကျွန်တော်ရင်နေအသေးသေးကနေအကုန်လုံးကိုကျေးဇူးတင်ပါတယ်ခံဦးလဲသူ့ဘက်မှာတွေးလိုက်ရတာကြောင့်မိုဂလီဟာအရှမ်းပြော်သွားခဲ့တယ်။ခမရပေါ်ကျွန်တော်အသက်ကျွေးတင်သွားပြီကျေးဇူးတင်ပါတယ်။မိုဂလီဘက်ကယာနဲ့ဘလူးတို့ဟာခံဦးနှောက်ဆက်ပြီးသူတို့အနေနဲ့အောင်ပြန်လာခဲ့တယ်။ အခုလိုခိုင်မြဲတဲ့တငငချင်းတန်ရော့စင်ရှိရတဲ့သူကိုဘယ်လို့မှထောက်ကမပေးနိုင်ဘူးဆိုတာကိုကြားကြီးရှိရဲ့ကံနဲ့သဘောပေါသွားပြီးတုံးနဲ့တည်းဝင်သွားခဲ့တယ်။ဘယ်တော့မှပြန်မလာခဲ့ဘူး။အချိန်တွေကုန်လွန်ပြီးမုတ်ကလေးလည်းလူငယ်လေးတယောက်ဖြစ်လာခဲ့တယ်။တနေ့တော့မုတ်ကလေးဟာလူသားတွေနေတဲ့ရွာနာကိုလျှောက်သွားခဲ့တယ်။သူအမျိုးသမီးတယောက် ਨੇ တွေ့သွားခဲ့တယ်။မုတ်ကလေးဟာလွန်ခဲ့တဲ့ဆယ်နှစ်တုန်းကကြားစွဲခံလိုက်ရတဲ့သူမရဲ့တားဖြစ်ကြောင်းကိုတမ်းသိသွားခဲ့တယ်။မုတ်ကလေးကိုသူမလက်ထဲကကလေးကိုပေးချင်လိုက်တယ် ကလေးကသူငယ်ငယ်တုန်းကရုံကရုံနဲ့အရင်သူနေရာကြောင့်အံ့ဩသွားခဲ့တယ်။ဒီအမျိုးသမီးကသူ့အမေဒီကလေးကသူ့ညီလေးဆိုတာကိုမိုးကလေးသိသွားခဲ့တယ်။ဘလူးဘາກီရာနဲ့ခန်းတို့ဟာသူတို့ကိုလှမ်းကြည့်နေခဲ့တယ်။အခုအစပဲမင်းမိသားစုနားမှာပဲနေတော့မိုးကလေး။မင်းငါတို့လူအပ်တဲ့ကဟိုစကလုံးမျိုးမင်းတည်ပါဗါရ။မင်းကငါတို့ရဲ့ညီလေးပါ။ငါတို့တွေမင်းကိုဘယ်လိုအထိချစ်တယ်ဆိုတာလုံးဝမမေ့ပါနဲ့။နှုတ်ဆက်ပါနဲ့ချစ်ရတဲ့မိုးကလေးရေ။တငယ်ချင်းတွေကမိုးကလေးကိုနှုတ်ဆက်စကားပြောခဲ့ကြတယ်။ မကလေးလေးသူ့မိသားစုနဲ့တတက်တော့ပျော်ရွှင်စွာနေသွားတယ်လို့သူ့ကိုပြုစုပျိုးထောင်တဲ့သူတွေရောလေအမင်းတတိယနေခဲ့တယ်။တောဟုတ်သေးကသူ့မိသားစုပေါ့